အဲ့လိုပဲလုပ်ဖြစ်မှာလေကိုပြဆာဖြစ်တဲ့ဟာမဖြစ်ခင်ကစပြီးထိန်းချုပ်တဲ့အချင်းနေစပြီးတော့ကိုလူလူကြောတဲ့အကုန်လုံးကအခုအချိန်ထိအားလုံးကအလုပ်လက်မဲ့ပဲဒီများလေးပြင်လူတွေဆိုတော့အပြင်စီးပွားရေးတွေနဲ့အခုလည်းတချို့တွေ့ပြန်ပြီးတော့လုပ်ကြတယ်ကန်ကြတယ်เนาะရောင်းဝယ်တွေလုပ်ကြတယ်ဖြစ်နေကြပါလားကိုလူဒီရုပ်ရှင်သမားတွေကတော့ဒီရုပ်ရှင်ရိုင်းမှာကိုလူအတွက်အဆင်ပြ
မယ်ရှိတဲ့ဟာလေးတွေလည်းဒီလိုပဲချစ်ကုတ်ပြီးတော့ပေါင်လှန်ရောင်စားဒီလိုမျိုးလေးတခါကျတော့အစည်းအဝေးကလည်းပေးပါလေဘူးအစည်းအဝေးကပေးတာဆိုရင်နှစ်ခါသုံးခါလောက်ရှိတယ်နောက်ပြီးတော့အပြင်အလှူရှင်တွေကလည်းကိုလိုကိုလူကျော်အဖွဲ့အတွက်ရောအဲအဲ့လိုမျိုးပေါ့ဟိုအမေများအဖွဲ့မမများအဖွဲ့ဒီပြင်အဖွဲ့တွေကိုလည်းလာပြီးတော့လှူဒန်းတဲ့အလှူရှင်တွေအများကြီးရှိပါတယ်အဲ့ဒီအတွက်လည်းအကိုတို့အများကြီးအထောက်ပံ့ဖြစ်တာပါလေအများကြီးအလူရှင်တွေကိုလည်းပဲကိုကျေးဇူးတင်တယ်ဆိုတဲ့အကြောင်းပြောချင်တယ်ခုနေနဲ့ဆိုရင်တော့ကိုဒီကိုအမှုပညာလုပ်ငန်းပေါ့နော်ဘယ်ချိန်လောက်ထိအလုပ်လုပ်ဟိုစက်တီလောက်သွားလို့ဆက်ပြီးပါလဲရှိဘယ်ချိန်ကြီးလုပ်မလဲဆိုတော့အခုလည်းအသက်အရွယ်အပိုင်းအရာဆိုရင်ကိုက60ကျော်ပြီလေ60ကျော်နေတဲ့အပိုင်းအချားမှာဒါတော့ခုနောက်ပိုင်းကျတော့ဟိုဇလန်းနေဇလန်းနေဇလန်းတွဲနေဇလန်းတွဲနေအားလုံးကလည်းသူ့အဖွဲ့နဲ့သူ့သူ့အဖွဲ့နဲ့သူ့အဲ့ဒီလိုမျိုးမျိုးပဲရိုက်ကြတာရိုက်ကြတော့အကိုတို့ရဲ့တခါကြီးကျတော့ဘလို့ကောင်းလဲဆိုတော့တဖြည်းဖြည်းနဲ့ open တွေဖြစ်လာတာပေါ့နော်သူတို့ကသူတို့နီးစားနီးစားလူတွေနဲ့အဲ့ဒီလိုမျိုးတွေဆွဲရိုက်ကြတာအဲ့တော့အကိုတို့ကအကိုတို့တိတဲ့ကြလိုက်ကြတယ်အကိုတို့တိတဲ့ရှူတင်မနေကြတယ်ဟာဒီနေရာမှာဒီလိုကတော့ကိုမင်းသိရင်လည်းလိုက်တယ်ကွာဟာကိုနေရာမှာတော့လိုက်တယ်ကာကက်ဆွဲခေါ်ကွာဘာညာဆိုသူတို့အလုပ်ပေးမှာအကိုတို့ကလှုပ်လှုပ်လို့ရပါစလန်တွဲလေဆိုတာခုနပြောသလိုပေါ့သူတို့အုပ်စုနဲ့သူတို့လုပ်ကြတာလေအကိုတို့တောင်းတောင်းဝင်တိုးဖို့မလွယ်ဘူးအကိုတို့မလုံနိုင်လို့မဟုတ်ဘူးလုံနိုင်တယ်ကြာရကာရီတာကြာရစိုက်ရုပ်ကိုအကိုတို့เนาะအဆင်ပြေအောင်အကုန်လုံးဟိုလုပ်ပေးနိုင်တာပဲဒါပေမဲ့ခုနပြောသလိုပေါ့เนาะဒီဖြစ်ဖြစ်နဲ့အသက်ကြီးတာလည်းတကန်ကပြီးတော့သူတို့ကသူတို့အုပ်စုတွေနဲ့သူတို့လုံနေကြတာဆိုတော့အကိုတို့ဘက်ကိုလှဲ့လာနိုင်မှလှဲ့လာနိုင်မယ်ခေါ်ချင်မှလည်းခေါ်ချင်မယ်လေเนาะအလုပ်လုပ်ရသေးတော့အလုပ်လုပ်ရသေးတယ်ကတော့လုပ်နေမှာပဲเนาะဘယ်ကြီးကအခု60ကျော်80ကျော်ကြီးကိုလုပ်လို့ရလားအလုပ်နေဦးမှာပဲအကိုတို့ကအကိုတို့လုပ်တတ်တယ်ဆိုတော့အခုကတ်ချင်းရပြောလို့ရှိရင်ဒီပြင်အပြင်စေဘွားရေးလည်းမလုပ်တတ်ဘူးဒီအင်ဒုကင်ညာအလုပ်ပဲလုပ်လာတာပဲအနည်း30ကျော်ပဲเนาะဒါနဲ့ပဲလုပ်ခဲ့တာဆိုတော့အကိုတို့မသေးမချင်းတသက်လုံးလုံနိုင်သလောက်ကတော့ဒီအင်ဒုပညာနဲ့ပတ်သက်ပြီးတော့အကိုတို့ကဆက်ပြီးတော့လုပ်နေဦးမှာဒီကနောက်တစ်ခုကကိုလိုရောအဖွဲ့နေကြတော့လည်းဟို fighting တွေလည်းဘာလဲရုပ်ရှင်ပါလို့ပြန်ရမယ်ဆိုရင်ဒီတော့တောင်တောင်ခွာပြီးရိုက်ရမလို့တော့လည်း fighting တွေလည်းမလွယ်ဘူးအမလွယ်ဘူးမလွယ်ဘူးဟုတ်ပါဦးဒါလည်းဟိုရိုက်ခွင့်ကရအောင်မယ်မထင်ဘူးမထင်ဘူးဘာကြောင့်လဲဆိုတော့ဒါဟိုကမ္ဘာ့ကျန်းမာရေးအဖွဲ့ကလည်းပြောလာတယ်ဒီဒီယောဂါဆိုတာကတကယ်ဟိုတုတ်ကွေးလိုပဲเนาะအငဲရန်ပျောက်ကွယ်သွားမယ်ယောဂါမဟုတ်ဘူးဖြစ်နေမှာပဲသူကရှိနေတာပဲဟိုဘယ်သူမှလည်းမတွေ့ရဘူးလေဟုတ်လားမဟုတ်လားမတွေ့ရလေဒီယောဂတခုကိုလေးကတော့အတတ်နိုင်ဆုံးဟုတ်လားမဟုတ်လားနိုင်ငံတော်ကနေချမှတ်ကြတဲ့စီကန်းနေချမှတ်ရေးဘွားချမှတ်ကြတဲ့စီကန်းတွေကိုပဲကိုလေးကလိုက်နာပြီးတော့ဒီတိုင်းမနေထိုင်သွားကြရမှာအုံညီလေးနဲ့ကိုလည်းပြောလဲညီလေးမှရှိမှလည်းကိုမသိဘူးအခုမှရှိနေရှိမယ်ညီလေးမှရှိနေရှိမယ်ဟုတ်လားမဟုတ်လားဒါကုဆက်ယောဂဆိုတော့အမှန်တမ်းကြောက်ဖို့ကောင်းတယ်ဘယ်အချိန်မှမှပျောက်ကွယ်သွားမယ်လို့မပြောတတ်ဘူးအဲ့တော့ဒါကြီးဒီယောဂဆိုယောဂကြီးမပြောက်မချင်းဘူးအကိုတို့ရဲ့ဒီလုပ်ငန်းတွေကဘယ်အချိန်မှလဲပတ်မယ်ဆိုတာအကိုတို့ပြောလို့မရအောင်ဟုတ်တယ်မလားအဲ့တော့အကိုတို့စီးပွားရေးကလောလောဆယ်ဘာမှမရှိဘူးခုနပြောသလိုပေါ့ဟိုကပေတရားရဲ့အထောက်ပံ့လေးတွေကိုတားသမီးတွေကနေပြီးတော့ထောက်ပံ့တဲ့ဟာလေးတွေအဲ့ဒါတွေနဲ့ပဲဟိုရှင်တန်ပြီးတော့ချစ်တတ်နေရတာပဲ